မဟုတ်တာမြေကောင်ချီချောင်ပလတ်ရီဒီဇိုင်းအဖွဲ့ဝေစာမို့တောစဒဟာနောကောဘုတ်တော်ပထမနောကောချီချောင်ပရိုင်းတကောကုမနာမေကောချမ်ပါကုံပရေကောညီပေမောမတလာကွန်စပနာပို့ဆောင်ကလပ်ပိုင်းနမတော်ရကုမနာမေတူအကရပ်မြေကောင်တောပလောက်ပိုင်းမောပဆောင်အနေပွိုင်းနတ်စပုတ်မတလာအခေကောချမ်ပါကုံပရေကောညီပေမောကောဆမ်မန်တလတူတိုင်လောက်ကောဖော်မက်စကမရောရစကောပရနောတူညီကောကုံညီပေမောပီရဗီတော့ပဒတ်တူကွန်စပနာပို့ဆောင်ကလပ်ပိုင်းကိစ္စကမတော်ရပိုဆုံးကလာကကလောနာဘလကဖေအစကသမဲမနေနတာတလကုံတဲ့ဘလကဖေဗူရီဘာဂျပိုက်ကမတော်သူနုကအကုမကျွန်တဲ့အကုညိပရမအကုညိပရမဲတော့တန်တကလောဘပေါ်ကျတလာရနုကဖိုင်အကုစပတ်ဘောတိမဂရစင်ဘွန်ညေကနနဲ့မိချက်ညီဟန်ကိုအတိကတလတူကိုတက်ကဲရေပပနုဒမဲနုတမကုံပနန်သူနုတော်ပြင်းနပမုံသူတီတူရဟုကိုဘူးဟုတ်တော်ပြင်းထော်လာဘူးနုကနို့တော်ဖိုင်လပရာတော့တက်ကဲနာရီနော်ဘလောက်ကမုံကဘိုက်စံကတောက်တူလုံးတဲ့ညီပရမမနေ့အရောက်ပွန်ချပိုက်စံကုန်းကွမ်းဘဲရာမနေ့ပန်းစပူတော့အခွားမဟာဘကောတူကရပ်ယလင်းထုံအချမ်းပါကုန်းဘဲကညီသူဟာနူအချမ်းလမြောင်းကလင်းပလုံးကောရယလင်းထုံကောကလင်းဘုံတပ်သူပိုင်အားဝော့ဖော်မက်စကမ်လောရပရင်ဒိုဒိုက်ကွန်ပရတ်ဟာကတောက်တော်မဆိုင်တော့ဘလောက်သေးစကုန်းနုံရင်တော့ကောရနူကွန်ပျူတာပီတော့ဘလောက်ကမုံကဘိုက်ပိုက်ကောပတနာလလုံးတရမတနာရစကပရနောတို့ပရင်ထောဒန်ညေကမကညေတော့ကောဆရကမလာတုမန်ကောတော့ပရင်ကမလုံးလန်ချမဟုစင်ဟုကအလေကိုညီပရတော့တကောပရင်ကမ္ပရအတိုင်းပမချံတဲ့ညီပရမတတောင်းဒုတ်ဒိုက်မန်ကောမကဲပရင်ထောဒန်ညေကမကတို့ညေကဖြစ်ကောတူတောင်းထောက်ခရိုက်ကောက်တလာတူယလင်းထုံကောလေလောကလေဆိုင်တကက်အားရိုင်းတော့ဘုဒ္ဓလုံးတရကချူဟမကလောရခြောက်သူပရိုင်တူပမ်ပိုမော်လင်ဝင်းတော့ကိုခြောက်သူခခုအမရောငန်းစားဟောင်းနဲ့အကရီပပလောင်းတော့အလေးစကောက်ကုန်းတော့ရဲအကုန်တော်လဘတန်တိတတူပမ်ပိုမော်လင်ဝင်းတော့ပရင်ခခုနေမမလိုင်းရုံကိုတူကထပုတ်တုံးတမိုက်ကုန်းကလတ်စကော့အကုံပညီပညော့ချမ်တော့တူပမ်ပိုမော်လင်ဝင်းတော့ MCC တီလေတော့နန်းစားဟောင်းနဲ့ကနီတန်ချက်ပိုးချက်ပဲဆုံးကလာညီလုံးကွမ်ကွန်စပတ်တော့ပွိုင်းနဲ့စပုတ်ကွမ်ပငါအကူမုံကောမချော့ကောရစကပရင်တပုံပုံမနကမင်းနောင်းသူတန်ဟတာဟလိုင်းကွန်တလဘဟဝေတိပိုတဖာကောပလမ်ချန်နလလကောညနာရင်တလန်ရေဆိုင်တော့ဖဘလင်နှောတုမမယပွိုင်းတပနာလေဆိုင်တော့ကိုဟန်နူတန်တန်တော့ဟမန်တော့ပါလင်မန်ကောရပေါ်ဆော့ကလိုက်ကိုတကက်ခုံညပလွန်ရုံကလင်နေလောပရိုင်ရုံငန်းစားဟရအတန်ရေတဲ့ကွန်နောင်းတန်လဘတော့ပရင်ပလေဘရကတပနာပောင်းကုန်းကိုနေကတန်ဟတာဟလိုင်းတပနာဟမေတော့ပပရနောကန်ချိုင်ဟိုမနင်ရုံကိုင်ရလည်းကပိုကုန်းတော်ရင်တော့လေပရင်ချုံနဲ့ကမင်းတော်ကိုတက်လျက်နေမှာကောင်းတော့ဟာကောရကမင်းတော်ပို့တော့ကိုတပနာကုန်းတော်ရင်မပလေတပနာပောင်းကုန်းပင်းတော်ဖတ်ရညကတော့အကောတတခနအရုံးနောင်စားဟာရချက်သူပလွန်ပလန်လက်ကအစမကြီးကွန်မွန်လူကြီးချာစတော့ကွာကွာမင်းရမှုဒီသမတော်ရဇလရောင်စမ်းစမကြီးကွန်မွန်လူကြီးလည်းကကွာကွာပဲစားမယ်အလုံးကောက်လာအမင်းရမှုဒီသံကိုတော့ဖေဗူရီဘတ်ဂျက်ပိုင်တော့ချာစတော့မောင်းလုံးကိုတင်ကြလို့ရခြေသူပလနဲ့ကအကုန်ကမမောကျရိုက်ဒါကိစကာကတော့ကိုတဲ့ဘာဘာထကွန်ကွန်စပါရင်ပလနဲ့ကချန်ကမင်းတော့ပုံမဲအန်ချပလမှာမကဲကွန်ကျရိုက်ကောင်းချကစလုံးတော့အာရုံကိုလေနေချခါနကွာကွာနေတဘူးနဲ့ကကွန်အိုင်းခရပ်တုံးတာခပလုတ်လို့ပလုတ် PDS စတူဒီယိုသူရမကတော့ကွာကွန်လိုင်းတော့ကိုဒီလိုနဲ့ရှင်ခွဲကျေတော့နေစွေဟောင်းမြို့ပြအရွမ်းတိတ်ကပြတငယ်ချင်းများအသေးခွဲညနေတဘုံဘုံတိုင်းဘဝနဲ့စေချောလိုက်တော့ပါလေကျုံကိုတင်ခဲ့လားလုံးကလပိုက်စနန်တိတ်ကိုလူဝီချပတဲ့ကွာကွာမွန်ရောက်နေမတော့မနေနေမှုကွာကျေတော့ကိုဟာနူကကလပရင်အချင်နဲ့သူမတော့ဟောင်းကြီးတမွန်တော့ကိုညီတင်ကလလူဝီကလန်ကလနဲ့လည်းကစမကြီးကွာမွန်ကမ္လိုင်းတော့ကိုညီပတဲ့ကွာကွာမွန်ရဲ့ဟိုကလန်ကွာလုံးကလပတ်ချောစနန်ကိုစမကြီးကွာမွန်မနောချန်ရဲ့စီသူကင်ပတဲ့လောကွာကွာမေကန်လုံးကလပတ်ပိုက်စနန်တိတ်ကိုစမကြီးကမောဖောင်းစားမှာစောလကောကင်မတဲ့လောကွက်ွယ်ဟမဲရနေညမမမိပန်းမောအလောင်းကောကိုတင်ကဲ့နုကောစမကိတမောကမ္လိုင်းနာ